တကယ်ဆိုတော့ဒါဘာဘို့ဟိုတကယ်လို့များသူတို့ကြံစည်သလိုပေါ့သူတို့ပြောတာတိုင်းလိုက်လို့ရင်တော့သူတို့ကြည့်တဲ့အများဆုံးထွက်တာပေါ့ तू ကဟိုယူတာတရားတော့ရင်ခဲတုံးနဲ့ခဲတုံးပစ်တာပေါ့ဗျာအာမနစ်ကပြောတဲ့ဒီလက်လက်အရေးဆိုတဲ့ကိစ္စမျိုးက तू ကလက်ပတ်ပြီးလက်လက်အပ်တဲ့ဆိုးတဲ့အခြေအနေမျိုး तू ကခံပြီးတာပေါ့လက်လက်အရင်ကိုရေဘော်ရီကလက်လက်ကိုအဆိုးအပ်ပြီးတော့ तू ကအိမ်ပြန်သွားလို့ရတယ်ကိုကလက်လက်မဟုတ်လက်လက်ကောတက်ကောအားရတယ်ကွာဖြစ်တယ်ပို့ဆိုးတာကလက်လက်တက်တက်အပ်ပြီးလို့ရှိရင်တက်ဆိုင်ရအစိုးရအဖွဲ့ကြီးတွေမရှိတော့ဆိုတော့ဝါပြည်နယ်ဆိုရလည်းမရှိတော့ဘူးတော့အထုဒေသတည့်ရဒီကိုကအစိုးရလည်းဒေသအစိုးရလည်းမရှိတော့ဘူးတော့အဲအဲ့လိုပဲဟိုဒေသအသီးသီးမှာရှိတဲ့ဟိုအုပ်ချုပ်ရေးရန်ရောင်လွတ်ကန်နေတဲ့မျိုးစုမူလအဖွဲ့ကြီးရဲ့အစိုးရလည်းမရှိတော့ပါတီဖွဲ့ပါတီရှိမယ်အဲ့တော့ तू ကတစ်ချက်ခုတက်တယ်လဲ तू ကတင်းလို့ရမယ်နောက်ပါတီပြန်ဆက်နေဖို့ဆိုပါတီထောင်ရမယ်ပါတီထောင်ရဆိုပါတီတရားဝင်ရွေးကောက်ပွဲဝင်ရမယ်ရွေးကောက်ပွဲဝင်တဲ့အဲ့လိုလူမျိုးတို့ပေါ်ကြည့်ရုပ်ပေါ်ဝင်တဲ့အတွက်သူ့ရဲ့ဒီရုပ်ောက်ပေါ်ရဲ့ legitimacy ပေါ့ပုံပြီးခံသွားအောင်လုပ်ပြီးတော့ဖြစ်တယ်အဲ့တော့တရားပြောမယ်ဆိုဒါကရေဘူးကနိုင်ငံရေးရအများဆုံးထွက်တာပေါ့လားတရားအများဆုံးတော့ကြီးတာပေါ့ခုသူတို့တသားလိုက်ဆွဲနေရတယ်ခုမှလည်းဆွဲတိုင်းတလောက်ကို5ယောက်ရ2ယောက်ရတယ်ခုကအနေဆုံးတကယ်လို့အဲ့သူပြောတဲ့အတိုင်းသာလိုက်လုပ်ကြရင်ဝါနေ3တော့ပေးတယ်ဆိုဝါနေတာလုပ်ဖြစ်လူ10ရင်းသာလောက်ထွက်တာအတ္တမတရသာပေါ့အခုလောပိုင်းတမန်တစ်ခုကြောင့်လောဖြစ်လာနေသူ့အတွက်ကတကယ်ကိုသူပြောတယ်ကွာငါးသိန်းအင်အားပြအောင်တက်တယ်ချက်ချင်းပြေးသွားနေတယ်ကိုသူ့ရဲ့အဲ့တော့အဲ့သူ့တဲ့အများဆုံးနေပြီပဲနောက်တစ်ခုကဖြစ်သွားနေတာဒီတက်တယ်ကိုတစ်ဖြည်းဖြည်းနဲ့သူကအစားထိုးပြီးတော့အဲ့တက်ထဲမှာရှိတဲ့ဒီအမျိုးသားရေးစိတ်ဓာတ်ရှိတဲ့ဒီဥဒအဖွဲ့အုပ်ဒီခေါင်းဆောင်တွေကိုတစ်ဖြည်းဖြည်းနဲ့အစားထိုးသွားလို့များတယ်လက်ရှိရှိတဲ့နိုင်ငံရေးဒီတက်တယ်မဟုတ်လက်ရှိရှိတဲ့နိုင်ငံရေးကဒီလိုရေးရှိတဲ့လူတွေအားလုံးကခွဲကြတာတွေတတ်ထုတ်ကြတာတွေဒီကွေးတာတွေတကယ်ပြည့်လဲလို့သွားဖို့များတယ်လဲလို့ပြီးတော့တစ်ချိန်ချိန်မှာသူခင်ဗျာသူဖြစ်ထားတဲ့လူတွေနဲ့ဖြစ်သွားပြီဆိုရင်တော့ကျန်းသူကဘလုံးထွက်ခိုင်းမှာပေါ့ဒါမှမဟုတ်ရှင်တဲ့တဖြည်းဖြည်းနဲ့သူကဒီတပ်ဖွဲ့တွေကဘလုံးဖျက်သိမ်းပစ်လိုက်ဒါဒီနှစ်ခုပဲဒါလို့မို့ဒီအခြေအနေကသူ့ကပဲအများကြီးကျိုးရှိရဲ့အတွက်တစ်ဖက်ကဖြစ်တဲ့ဒီလက်လိုက်ငင်းငယ်ရေးဖော်ကြည့်မှာဘာကျိုးမှမရှိနိုင်ပဲနဲ့မူရကဒီလူအပ်မူရကဒီအမျိုးသားအခွင့်အရေးတွေရဖို့နှစ်ပေါင်းများစွာတိုးတွေချွေပြီးတိုးတဲ့တောင်ထဲမှာတိုက်ခဲ့ရတဲ့ဟာတွေကအကုန်ဆုံးရှုံးသွားတယ်ဆုံးသွားတယ်ဒါမို့ကျွန်တော်တို့ထင်တာကတော့လုံခဲမလုံတည်ဘူးတရားလုံမှာမဟုတ်ဘူးလို့ကျွန်တော်ယုံကြည်တယ်အများစုကတော့ကျွန်တော်တို့ရင်းနှီးလက်ရှိရတဲ့အခြေအနေကအများစုကတော့ဒါကိုလက်မခံဘူး